看一个人，你要没有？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 你要没
ကျူတင်အချက်ပေးနိုင်တဲ့ကိရိယာမျိုးတွေဥမာကျူတန်းနေတဲ့တန်ဖိုးနေခလောက်တန်းလောက်တာတို့နော်နောက်တစ်ခါကင်းဆောင်တာတို့အလိုလိုမှရတော့မှာပေါ့နော်အတန်ပလန်ကြားရစင်တဲစကမ်းမှာရှိလို့အကုန်လုံးတဲတဲဆက်တဲ့ကိုကျူးတွေချိတ်ဆက်ထားတာတို့အဲ့လိုလိုတော့စေကာခွဲရမယ်ပထမတစ်ချက်ကနောက်ဆိုဒီအန်နေပြုတဲ့ဆင်ကနောက်ထပ်ဆက်တိုက်ကျူးစားလာလာမှာအန်နေပြုမှာပဲနော်ကိုအသက်လူတက်ကတန်ဖိုးရှိတယ
င်းနှီးချောင်းချောင်းနိုင်ဖို့ဆင်းရဲအတွက်စကြက်တွေရဖို့လုပ်ပြရလိမ့်မယ်သူတို့စကြက်တွေကိုတော့မထီဘူးပေါ့နော်လူတော်မှကိုစားတဲ့ပကံဝင်လို့ရင်ဒေါသထွက်တယ်လို့ပဲသူတို့လည်းသူတို့စားရမယ်စကြက်တွေပြုံးပြီးသွားတဲ့ခါကျတော့ဒီကောက်ပဲတိနိုင်ရှိတဲ့နေရာလူတွေရှိနေတဲ့ဆင်းလာရန်ပြုကြတာပေါ့နော်စ
sense run and elite dinner chili. That's all the kindly yard at the way you get out. I did the job. လူပြောမယ်သူတို့အညိုတရားနဲ့သူတို့ဆာလောင်မှုတိလာတဲ့ခါမှာဒီလိုလူတက်လူအသက်တွေအနေပြည့်တဲ့အထိကြောင့်မကြောင့်မဖြစ်အနေဟိုအနေကောင်းကြီးဖြစ်သွားတာပေါ့နော်။ဆေးဆေးရှောက်ကတော်ပြုံးတော်ပြုံးအောင်လုပ်နေတဲ့ရွေးယူမာရီယာစားရရှားပါလာတဲ့သတ္တဝါတွေကဒီပြန်နေဆင်းလာကြမှာပဲ။ဒါပါဘီဖောက်ပြန်လာတဲ့အများကြီး။အဲ့တော့ဒီဒီတောင်နေတဲ့လူတွေနေရတော့ဒါအနေကြီးကြီးထားပြီးတော့ကိုယ့်ဟာကိုယ်လည်း
ဒီမှာတွေပါသွားပြီးတော့ဝိုးနဲ့အနေဖြစ်တဲ့စက်ကွင်းတွေမှာရုပ်မပါနဲ့အောင်စနေပြီးခရီးတွေမိမာတွေမခေါ်နဲ့အဲ့လိုမျိုးကြီးကင်းစင်သွားတော့ဒီကြားကြီးကသူတို့တော့ဆက်ဆက်ရှင်တော့အနေပြုနေမရသည်ပိုးတယ်ဒီမှာသွားလို့ရလည်းမရဘူးထားဝယ်နေတယ်သွားကြအောင်မယ်ဆိုရင်ကိုယ်တက်အနေကိုကဝယ်ဖို့အရင်ပြဆက်နော်တုံညိုလို့ရှိမယ်အရင်လုပ်နော်ဒီလုပ်သွားကြပါနော်ဒါဒီကြံပေးခဲ့ချင်တယ်နော်